အလုံးဘေးကင်းကရေးချမ်းကြပါစေ။မပိုင်တာတွေစုပ်ကင်ထားရင်ဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်။လူတွေကတော့နဲလေနဲလို့မလို့များရင်လည်းများလို့မလို့ငါပိုင်တယ်ငါပိုင်တယ်နဲ့ကိုရှာဖွေထားတဲ့အရာတွေမကောက်သူတစ်ပါးရဲ့ကံဉာဏ်ဝရိယနဲ့ရတဲ့အရာတွေကိုပါငါပိုင်တယ်လို့လှမ်းပြီးတော့မျောမှန်းတဲ့သူမျိုးလည်းရှိတယ်ကိုချွေသွေးကိုကံဉာဏ်ဝရိယနဲ့စူးစမ်းပြီးရလာတဲ့အရာဆိုရင်တော့ဒါပိုင်တယ်လို့ထင်တာကအမှားမဟုတ်ပြင်မဲ့လို့ကို့ချွေးသွင်းတယ်လည်းမဟုတ်ဘူးကို့ကံကြောင့်လည်းမဟုတ်ဘူးကို့ညံလည်းတုံထားတာမဟုတ်ဘူးကို့ဝိရိယလည်းမပါပဲနဲ့သူတစ်ပါးရဲ့လုံအားသူတစ်ပါးရဲ့ညံအားသူတစ်ပါးရဲ့လုံလဝိရိယအားအဲ့ဒါတွေနဲ့ရရှိလာတဲ့အရာတွေအပေါ်မှာအပိုင်မဲနဲ့ပိုင်တယ်လုံနေတဲ့အရာမျိုးသနာဖို့ကောင်းတယ်လို့ဘဝရတည်တယ်ဆိုတာကကိုယ်ခွန်ကိုအားကိုယ်ဝရိယကိုယ်ဉာဏ်နဲ့ကိုယ်တိုင်တည်ထွင်ဉာဏ်နဲ့ယက်တည်တာအကောင်းဆုံးပဲလိပ်ပြာတန့်တယ်ပစ္စုပန်တမလွန်လည်းပဲလိပ်ပြာတန့်တန့်ရှင်တန်ဝင်ရတယ်ဒီဘဝလေးတတန်းတူတူလေးနေရတော့မှာတော့နေတဲ့ကာလလေးမှာလိပ်ပြာတန့်တန့်ပဲရှင်တန်တာကောင်းတယ်သူများလောင်ရိပ်မိနေတာအငားပစ္စည်းနဲ့မျက်နှာလုံနေရတာအဲ့တော့ကာမဂုဏ်တရားတွေရဲ့အပြစ်တွေအရာတွေပဲကိုယ်မပိုင်တဲ့အရာနဲ့ပိုင်တယ်လို့မျိုးလုံနေရင်အိမ်မက်နဲ့တူတယ်တဲ့ကာမဂုဏ်တရားအဲ့တော့ကိုယ်ဂုံတော်လကောင်ကိုယ့်ရဲ့တခြားသောတသရှိတမဲ့ပိုင်ဆိုင်မှုတွေတော်လကောင်ကိုယ့်ရဲ့လုံလဝိရိယကြောင့်ရတာမဟုတ်ဘဲနဲ့မသင့်တင့်သောဤတစ်မျိုးမျိုးနဲ့ယူထားတဲ့အခါအဲ့ဒါပို့ပြီးတော့ဆိုတယ်အိမ်မက်လိုပဲနိုးလာရင်ဘာမှမရှိဘူးအိမ်မက်ထဲမှာတော့အရာအလုံးပြည့်စုံပြီးတော့နဘုံနန်းကြီးလိုပိုင်ဆိုင်ထားမဲ့ထင်ရပေမဲ့လို့နိုးလာတာနဲ့ဘာမှမရှိဘူးအဲ့တိုင်းပဲအငားပစ္စည်းနဲ့ဂုံယူနေတဲ့သူတွေဟာလည်းပဲတကယ်တမ်းစမ်းစစ်ကြည့်လိုက်တော့ဘာမှလည်းသူမှမရှိဘူးဒီထက်ပိုဆိုတာကဘုရားဟောထားတာကအဲ့ဒီလိုသူများပစ္စည်းနဲ့ပိုင်နေထင်တာကအသာထောင်ကိုကိုတိုင်ရှာဖွေထားတဲ့အရာတွေတောင်မှဒါတွေလည်းအိမ်မက်အတိုင်းပဲတဲ့ကိုကပိုင်တယ်လို့ထင်တာပဲမဲ့တရှိတွေကိုကြည့်မှဆိုလဲကိုသားကိုပိုင်တယ်ထင်တာအရွယ်လည်းရောက်လာရောကံသွားရောနောက်အမွေခွဲဟဲအမွေတောင်းဟဲနဲ့ရန်သူလုံးလုံးဖြစ်ကုန်အဲ့လိုသာသမီမျိုးတွေရှိတယ်ကိုတပည့်ကိုပိုင်တယ်လို့ထင်တာပဲမဲ့အဲသူ့အချိန်တန်တဲ့အခါကျတော့နည်းနည်းလေးတော့မငဲ့ပဲနဲ့ကံသွားရောကျွေးထားတာတစ်သလုံးကျွေးထားတယ်ဒါပေမဲ့သူ့အကျိုးသာသူကြည့်ပြီးတော့သူ့လို့ဘာတွေမပြည့်တဲ့အချိန်လဲကြောင်းကံသွားရောအဲ့တော့သက်ရှိလေဘာမှမပိုင်ကိုယ့်ကိုလှည့်စားထားတဲ့အိမ်မက်တွေတန်လျက်တွေမျက်လှည့်တွေနဲ့တူတယ်တကယ်မရှိတဲ့အရာတွေအတိုင်းပဲနောက်အမဲသားတွေနဲ့တူတယ်တဲ့ကာမဂုဏ်တရားတကုတ်ကုတ်ကိုပိုင်ထားပြီဆိုလို့ရှိရင်ဝိုင်းလူဖို့စူးစမ်းနေကြတယ်ငှက်တကောင်ကအမဲသားတွေကိုခြီးပြီးတော့သွားတဲ့အခါမှာကျန်တဲ့ငှက်တွေကလည်းဝိုင်းထိုးတုတ်ကြတယ်အဲ့တော့ကိုလွတ်ချရင်လွတ်ချလွတ်မချရင်သေးတဲ့တီထိုးတုတ်တာအဲ့တော့ကာမဂုဏ်တရားအဲ့ဒီတိုင်းပဲဘာပိုင်ထားတာကို့ညာကို့ဝရိယကို့လုံလနဲ့ရလာတဲ့အရာတော်မှရန်သူမျိုးငါးပါးဝန်းရံနေတာအဲ့တော့ဘာပိုင်လို့တော့မပိုင်တာတွေစုပ်ကင်ထားရင်လည်းလောဘတွေကြီးလိုက်ဒေါသတွေထွက်လိုက်မခံမရနိုင်နေဖြစ်လိုက်မနာလိုဣတာမစ္စရိယတွေဖြစ်လိုက်တန်လျက်လို့ဘာမှစုပ်ကင်လို့မရတော့အရာများမသေးခင်ကတည်းကကိုရန်သူမျိုးငါးပါးနဲ့ပတ်သက်နေရတဲ့အရာတွေအများနဲ့ပတ်သက်နေရတဲ့အရာတွေကိုရှာထားပင်မဲ့သူများကိုကြွေးနေရတာဆိုတာဒေသစဉ်းစားခြင်းတွေ့လိမ့်ကိုရှာတာကိုစားရတာခက်နေနေသူများပြန်ပေးရတာခက်များများအဲ့တော့ဘဝကြီးကဒီဘဝမှာဝေကြွေးလာဆက်နေရတယ်လို့ပဲလာပြီးတော့အရင်ဘဝကကိုစားထားတဲ့တွေကိုပြန်ပြီးတော့ပေးဆက်နေရတယ်လို့ပဲအဲ့တော့ဝေကြွေးမြန်မြန်ပြတ်တာကောင်းတယ်တရားများများအားထုတ်ပြီးတော့ဘသူအကျွေးဘသူလောင်းရိပ်မှဒီဘဝမှာဆက်မရှိတာအကောင်းဆုံးပဲပေးဆက်เสียရှိတဲ့အရာတွေအကုန်လုံးပေးဆက်သွားကိုကံဉဏ်ဝရိယနဲ့မကလို့ဘာနဲ့ပဲရင်းပြီးတော့ရတဲ့အရာပဲဖြစ်ဖြစ်ယူခြင်းတဲ့သူတွေယူခြင်းသလိုသာယူပါစေတော့လောကကြီးရဲ့အတ္တကြီးဆိုခြင်းလောဘကြီးဆိုခြင်းမောဟကြီးဆိုခြင်းတွေကြောင့်ကိုပိုင်တဲ့အရာဘာမှမရှိတော့လောက်အောင်
သူတို့ဘာတွေဝိုင်းဝန်းဆွဲပြီးတော့ယူသုံးနေကြတဲ့လောကကြီးထဲမှာပိဆက်ဆရာရှိတဲ့ဝိကျွေးတွေဆက်နေတယ်လို့ပဲသဘောထားဆက်ပြီးသွားရင်နောက်တစ်ခါဒီလိုဘဝတွေပြန်မရစေနဲ့တရားသာများများအားထုတ်တရားအားထုတ်ပြီးတော့ယုံနံဓမ္မတို့ရဲ့ဖြစ်မှုပြတ်မှုနဲ့အမြဲခြင်းတို့ကိုအမြဲဆင်ခြင်သုံးသပ်ပြီးတော့ဒီဝိစဉ်ရဲ့တရားကလွတ်မြောက်အောင်သာယုံတော်လို့ပြောခြင်းပါတယ်အဲ့တော့ဘာမှမပိုင်တဲ့အရာတွေနဲ့ကိုယ့်ကိုယ်ကိုလောင်ကျွမ်းမခံနေတော့ပေးဆက်ဖို့ကံပါလာတဲ့အတွက်ကြောင့်ပေးဆက်ရမယ်အကြောင်းတွေပါလာတဲ့အတွက်ကြောင့်ပေးဆက်ဆရာချင်းပေးဆက်အပေးဆက်ခြင်းလည်းရတယ်လေပြပြသားသားဒါပေမဲ့လူတွေကမပေးဆက်ပဲလည်းနေလို့မရဘူးပေးဆက်နေကြတာပဲမလားခုနကဘာဆိုင်လို့လဲကိုပေးမှဖြစ်တာပေါ့လို့ပြောတဲ့သူတွေရှိတယ်ဒါပေမဲ့ तू ပေးခြင်းတဲ့သူကြတော့ပေးနေရတာပဲမဟုတ်ဘူးလားဒီဘဝမှာရှာနေတဲ့သူတွေဟာသူတစ်ပါးကိုပြန်ကျွေးနေရတာဒီကြီးပဲအဲ့ဒါကြောင့်ပေးစီရရှိတာပေးဆက်စီရရှိတာဆက်သွာဝတ်ကုံအောင်တရားအားထုတ်ပြီးယုံပါယုံနိုင်ပါစေလို့ဆုတောင်းပေးပါတယ်တရားနာသူအပေါင်းသူတော်ကောင်းတို့နဲ့တကွာကဘာသူကဘာသားအပေါင်းအနှောင်ဖွဲ့ကင်းလွတ်တဲ့ဘဝမှာကိုဘဝကိုစီမံဖန်တီးနိုင်၍အေးငြိမ့်မှုအမှန်မျက်နှာပန်စီကိုမြန်မြန်ရောက်အောင်အားထုတ်နိုင်တော့သူတော်ကောင်းသူတော်မြတ်မြတ်ဖြစ်ကြပါစေအားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ